အတိအကျနေဗီဒီယိုဈေးကွက်အဆင်မပြေတော့တဲ့အကြောင်းတင်မရိုက်ဖြစ်တော့တာပါတော့အဲ့ငါးနှစ်၆နှစ်ဆယ်နှစ်နေပါတော့ရှင်းသွားတော့ဟုတ်မရိုက်တာဆိုတော့ကြာပြီပေါ့ကြာပြီဆိုကျွန်တော်ကိုဗစ်စာဖြစ်တယ်ဟောအဲ့မဖြစ်ခင်တော့လဲဟောကျွန်တော်နည်းနည်းလေးပါသွားတာလည်းပါသွားတယ်အဲ့နေအတိအကျနေဗီဒီယိုဈေးကွက်အဆင်မပြေတော့တဲ့အကြောင်းတင်မရိုက်ဖြစ်တော့တာပါတော့အဲ့ငါးနှစ်၆နှစ်စနေနေ့ပါတော့ရှင်းသွားတော့ဘာ။အင်းဒီနေ့စနေနေ့ပါတော့ဝေးပေါ်သွားတာပေါ့တော့ကို။ဒီကားမှာချင်းဆိုတာလေးပဲရှိတယ်။ကားရည်တာလေးတော့မရှိဘူးမရှိတော့။အဲချင်းကြိုက်ဘာကြိုက်လေးတော့ရှိပါတယ်။အဲလည်းလောက်လေးပဲရှိတော့။ရုပ်ရှင်ကအသေးမြိုက်ဖြစ်တော့တာဗျ။လင်းက6နှစ်လောက်ဖြစ်သွားတော့။နုပညာသမားဆိုတာတပင်တပင်မှာတော့ဆူယိုးစကားရှိတယ်။တပင်အသက်9ရက်ဆိုတာဟာလေဆူယိုးစကားကြားဘူးလေ။တပင်သမားတွေဒီဟိုဟာတာဟာတာလူရှင်တော်တွေမှာတော့9ရက်လောက်မလို့ရင်တော့ဘာစင်ပေါ်မှာသူတို့ပြောရဆိုရအစင်မပြေတော့အဲ့လိုမျိုးပဲအနုပညာသမားအမှန်တရားဒီပေါ့ကျွန်တော်တို့လေတော့ရုပ်ရှင်မြိုက်တာကြားတဲ့ခါကျတော့နည်းနည်းသွေးပူလေးချင်းပြန်လှုပ်အောင်ပေါ့နော်လှုပ်တာကြားတဲ့ခါနည်းနည်းပေါ့ပါအရှိန်လေးရှမ်းတန်းတော့ပြန်ဖြစ်သွားတော့တော့အခုခက်ပေါ့ဘယ်လိုမျိုးလေးတွေဆိုအစင်ပြေမလဲကိုပြန်ပြီးခင်းနဲ့မြောင်နဲ့ပြန်ပြီးတော့ဟိုလေ့လာရတာဗျာသိလားဟိုအရင်တော့ပုံစံမျိုးတွေတော့သွားလှုပ်လို့မရတော့အခုခက်ကဘယ်လိုမျိုးတွေကြိုက်တာလဲဟို AC စကားကိုပြောရင်တော့ဘယ်လိုမျိုးပြောတာလေးကိုကြိုက်တာလဲအဓိကအခုတော့မှပို့ပြီးတော့ဘယ်လိုဟိုပေါ့လွတ်လပ်လပ်နဲ့ဒီအပြင်ကပုံစံတိုင်းပြောလာလေပို့ပြီးသဘောကျလာကြတယ်အဲ့မှာမျိုးရှင်ဆန်ဆန်ကြီးပြောတာမျိုးတခုခင်မှတိတ်မကြိုက်ကြတော့အဲ့လိုမျိုးလေးပုံမူဒီတော့လိုက်ပြောင်းလဲရတာပေါ့နော်ကျွန်တော်တို့လောကဘယ်လိုမျိုးဆိုမမြင်တာချိန်မေ့သွားတယ်မေ့သွားတာပေါ့နော်ဟိုတိတော့တိတယ်ဗျာဒါလိုပြောအမြင်တော့အမှတ်တရရှိမှလည်းမေ့သွားတဲ့ခါကျတော့အခုခုနောက်ပိုင်းဘယ်လိုပြောဟိုနော်ဒီ pressure လေးတွေပြန်ပြီးတော့တက်ဖြစ်တာနဲ့ဆက်ပြန်လူတွေပြန်ဖြစ်ပေါ့နော်ဟာတက်တိရှိတာပဲရိုင်းအောင်မလားမသိရှိသေးတာပဲဆိုသိများသိသွားလားအဲ့လိုမျိုးအဲ့လိုပြောတာပါမင်းမပြောင်းနေတော့ဘာဖြစ်ရိုင်းမလားမသိပြန်ရိုင်းမလားအဲ့လိုပြန်ရိုင်းဖြစ်လာတော့အဲ့လိုပွဲတက်တာရှားတယ်ကိုသိမတက်ဘူးအဲ့လိုမျိုးကြီးကြအာနောက်ပိုင်းအမလာတက်ကြမယ်သွားကြမယ်ဆိုအဲ့လိုမျိုးနဲ့ကြောင့်လို့နည်းနည်းပြန်ပြီးတော့သူ့ကိုပြန်ဟိုဖြစ်တော့နောက်ပိုင်းမှလည်းပူများလာတာပါဒါမျိုးပွဲရတယ်နော်ဟုတ်ကဲ့ပါဒါ respect ရှိဒီကတော့ကျွန်တော်ပြန်ရိုက်တဲ့ကားလေးပေါ့နော်ဒီကားလေးမှာကျွန်တော်သုံးဆင်းလိုက်ထားပါတယ်ဒီကားလေးကိုလည်းလာရောက်ကြည့်ဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ဒီကားလေးကတစ်ဆင့်ကျွန်တော်ရဲ့ idea လေးတွေကျွန်တော်နဲ့ဘယ်လိုဇာတ်မျိုးလေးလိုက်မှာဆိုဝေဖန်ကြပါလို့ကြံပေးကြပါလို့ဟုတ်ကဲ့ပါ